သူကရဟန်းရှင်ကိုအတုံးပြုနိုင်တဲ့အိမ်နှင်းကုထုံးတွေထဲမှာဓမ္မရောက်ကိုအတုံးပြုပြီးတော့ထိရောက်လွယ်ကူတဲ့စေနီဖို့ဆက်ပုံတွေဝေမျှပေးခြင်းပါတယ်ရှင်။ဝမ်းချက်နဲ့ရဲ့ပြည့်တတ်များအားလုံးကိုမင်္ဂလာပါလို့နှုတ်ခွန်းဆက်သားပါတယ်ရှင်။ဒီနေ့မှာတော့ဆင်မကကလေးတွေမှသာဖြစ်တတ်တဲ့ဆိုးဝါးရဟန်းရှင်နဲ့ပတ်သက်ပြီးတော့ဆိုးဝါးရဟန်းရှင်ရဲ့အကြောင်းရင်းနဲ့ဆိုးဝါးရဟန်းရှင်ကိုတသက်ပြောက်ကင်းစေဖို့အတွက်ဓမ္မရောက်ရဲ့ကောင်းကျိုးအနိသင်တွေကိုဝေမျှပေးတော့မှာပဲဖြစ်ပါတယ်ရှင်။ဆိုဝါရရရနေဆိုတာကလေးလူကြီးမွေဖြစ်တတ်တဲ့ယောဂဆိုပေမဲ့ကလေးတွေမှာပိုးပြီးတော့အဖြစ်များလာလို့တွေ့ရပါတယ်။ဆိုဝါရရခြင်းဖြစ်ရတဲ့အကြောင်းရင်းတွေကတော့တကူရည်တန့်ရှင်းမှုအားနေတာ။ဝင်းအလုံးချုပ်တာ၊လေကောင်းယောဂရှိတာ၊ဆိုအိုမှာမခယူနာဖြစ်တာ၊တန်မိုးတုတ်မိုးရှိနေတာ၊စီးချူယောဂရှိတာ၊အသေးရောင်တဝါဖြစ်တာစတဲ့အကြောင်းအရာတွေကြောင့်ဆိုဝါရရတတ်ပါလိမ့်ရှင်။အခုဆက်ပြီးတော့ဆိုးဝါးရဟန်းခြင်းကိုပုံမှုဆိုးဝါးခြင်းမရှိစေဖို့အတွက်ရှောင်ခြင်းပေးရမယ့်အစားအစာတွေလည်းပြပြပေးချင်ပါလိမ့်ရှင်။ရှောင်ခြင်းပေးတဲ့အစားအစာတွေကတော့ပေါင်မုန့်၊ကိန်းမုန့်တို့လိုတဆေးကိုအသုံးပြုပြီးတော့ပြုလုပ်ထားတဲ့မုန့်တွေ၊နွားနို၊နှိုးစီ၊တကြားစတဲ့ဆေးတန်းပစ်ချွဲတဲ့အစားအစာတွေ၊ခရမ်းသီး၊ခရမ်းကျင်သီး၊ပဇွန်၊ကနန်းစတဲ့ရဟန်းခြင်းကိုပိုးပြီးတော့တိုးပွားစေမယ့်အစားအစာတွေနဲ့ငပိရည်၊ငစနဲ့အသားစားနဲ့ဝမ်းနွေးကလီစာနဲ့တွင်းအောင်စာတို့ရှောင်ခြင်းပေးရမှာပဲဖြစ်ပါလိမ့်ရှင်။စတဲ့မှာပဲဆိုးဝါးရဟန်းခြင်းမှုဖြစ်စီဖို့အတွက်ဦးစားပေးပြီးစားသုံးပေးရမယ့်အစားအစာတွေလည်းပြပြပေးခြင်းပါလိမ့်ရှင်။ဦးစားပေးပြီးစားသုံးပေးရမယ့်အစားအစာတွေကတော့ဒိန်းချင်း၊တံမြာဖျော်ရည်၊မကြီးဖျော်ရည်၊မလကာသီးမြက်ဖျော်ရည်၊ဘော့စကိုင်းရွက်၊လောက်တီရွက်၊ဓမာရွက်၊ဒန်းတလုံရွက်၊ကျိတ်မန်ရွက်၊ဟင်းနုနယ်ရွက်၊သင်္ဘောသီးမြက်နဲ့ငပြောသီးမြက်တို့ဦးစားပေးပြီးစားသုံးပေးဖို့လိုပါမယ်ရှင်။အခုဆက်ပြီးတော့ဆိုးဝါးရဟန်းခြင်းကိုအသုံးပြုနိုင်တဲ့အိမ်နှင်းကုထုံးတွေထဲမှာဓမ္မရောက်ကိုအသုံးပြုပြီးတော့ထိရောက်လွယ်ကူတဲ့စေနီဖို့ဆက်ပုံတွေဝေမျှပေးခြင်းပါလိမ့်ရှင်။ဆိုးဝါးရဟန်းခြင်းအတွက်ဓမ္မရောက်ကိုလိမ့်စီ၊ဖန်စီ၊တောက်စီစတဲ့ပုံစံအမျိုးမျိုးနဲ့အသုံးပြုပြီးကုသပေးနိုင်ပါတယ်။ပထမဆုံးအနေနဲ့လိမ့်စီပြုလုပ်ပုံကိုပြောပြပေးခြင်းပါလိမ့်ရှင်။လိမ့်စီပြုလုပ်ပုံကတော့တမရွက်အချောင်းမုတ်၅ချက်သားနဲ့ပုံးစီ၅ချက်သားတို့ကိုတမအောင်ရောဆက်ပြီးတော့တနည်းနဲ့ချိန်လိမ့်ပေးရမှာဖြစ်ပါတယ်။ဒီလိမ့်စီကိုလိမ့်တဲ့အခါဖန်ဆေးပြီးမှသာလိမ့်ပေးသင့်ပါလိမ့်ရှင်။အခုဆက်ပြီးတော့ဖန်ဆေးပြုလုပ်ပုံကိုလည်းပြပြပေးခြင်းပါလိမ့်ရှင်။ဖန်ဆေးပြုလုပ်ပုံကတော့တမရွက်အစု၁၀သားနဲ့ရေ၁လီတာတို့ကို၃ခွက်တစ်ခွက်တင်ကျူပြီးတော့ခန့်နှွေးနှွေးအနေထားမှာဖန်ဆေးပေးရမှာဖြစ်ပါလိမ့်ရှင်။ဆိုးဝါးရရန်ခြင်းအတွက်တမရွက်ကိုလိမ့်စီဖန်စီဖြစ်အသုံးပြုပေးနိုင်တယ်လို့တောက်စီဖြစ်လည်းအသုံးပြုပေးနိုင်ပါတယ်။တောက်စီဖြစ်အသုံးပြုပေးပုံကတော့တမရွက်တွေကိုရေစင်စင်စီနေရိပ်မှ၆ခန့်အမှုန့်ကျိတ်ပြီးတော့တောက်သုံးပေးရမှာဖြစ်ပါတယ်။ဒီစီကိုတောက်သုံးပေးရမယ့်ပမာဏကတော့ဒီချိန်တော့ရင်လက်ဖက်စားဆုံးတစ်စုံနဲ့တစ်နေ့ကို၂ချိန်တောက်သုံးပေးရမှာဖြစ်ပါတယ်ရှင်။ဒီစီကိုအစာနဲ့ဝေဝေတောက်သုံးပေးရမှာဖြစ်ပြီးတော့ရေနွေးနွေးနဲ့တောက်သုံးပေးရမှာဖြစ်ပါတယ်။ဒီလိုတောက်သုံးပေးခြင်းအပြင်ဆိုးဝါးရရန်တာတန်ဖိုးတုတ်ဖိုးထတာတွေကိုတတ်တာစီမှာပဲဖြစ်ပါတယ်ရှင်။အခုဒီစက်ထဲမှာပဲမကြကနာဆိုးဝါးရရန်ခြင်းမျိုးမဖြစ်စေဖို့အတွက်ရှောင်ကျင်လိုက်နာပေးတဲ့အချက်တွေကိုလည်းပြပြပေးခြင်းပါတယ်ရှင်။ရှောင်ကျင်လိုက်နာပေးတဲ့အချက်တွေကတော့ဆိုးဒဝိုက်ကိုအမြဲတန်ရှင်း၆တွေ့နေအောင်ထားပေးပါ။ဝင်းချုံမခံပါနဲ့ရေကိုများများတောက်ပေးပါဝင်းစားများကိုတန်ရှင်း၆တွေ့အောင်ဂရုပြုဝေစင်ပါအသားငါးများကိုနုနဲ့နေအောင်ချက်ပြုတ်ပြီးမှစားတောက်ပေးပါမကြကနာဆိုးဝါးရရန်တဲ့သူဖြစ်ပါကလည်း၆လတစ်ချိန်တန်ချပေးဖို့အကြံပြုပေးခြင်းပါလေရှင်ဘလို့ဆိုရင်တော့ဆိုးဝါးရရန်ခြင်းနဲ့ပတ်သက်ပြီးတော့သိရှိထားတဲ့အချက်တွေနဲ့ဆိုးဝါးရရန်ခြင်းကိုတသက်ပြောက်ကင်းစေဖို့အတွက်ဓမ္မရော့ရဲ့ကောင်းကျိုးအနိသင်တွေကိုအတန်သင့်သိရှိလိမ့်မယ်လို့မျှော်လင့်ပါတယ်ရှင်။ဆရာမကတော့ဒေါဝင်းမမပါ။တိုင်းစီပညာရှင်တယောက်ဖြစ်ပါတယ်ရှင်။ဝမ်းချက်နဲ့ရင်ပြည့်တတ်များအားလုံးပဲယောဂဗျာတွေကင်းဝေးပြီးတော့တာယာပြောစင်းတဲ့ဘဝတွေပိုင်ဆိုင်နိုင်ကြပါစေရှင်။အခုလိုမျိုးအကျိုးရှိစေမယ့်ကျန်းမာရေးဗီဒီယိုလေးတွေကိုကျမတို့ဝမ်းချက်နဲ့ကနေစစစမပြတ်တင်ဆက်ပေးဖို့မှာဖြစ်တဲ့အတွက်ကြောင့်ဆက်ဆက်ဆောင်ကြည့်အားပေးကြဖို့မေးကြပါနဲ့ရှင်။